ကြောက်တရားမရှိတဲ့ပြည်သူတွေကိုလိုချင်တာဖြစ်ပါတယ်။တကယ်တော့မြန်မာပြည်သူတွေဟာအကြောက်တရားမဲ့တဲ့ပြည်သူတွေဖြစ်ပါတယ်။ဒါပေမဲ့မြန်မာပြည်သူတွေမှာတဲကြီးခံစိတ်နဲ့ငြိမ်ခံစိတ်နဲ့နှစ်ခုကိုမကွဲဘူးလို့ကျွန်တော်ထင်ပါတယ်။ကျွန်တော်တိုင်းပြည်မှာဘယ်ဆိုရမယ့်အုတ်ချုပ်နေအုတ်ချုပ်နေကျွန်တော်တို့ရဲ့လူမှုအပိုင်းဝိုင်းခါမကြောက်ရတဲ့လူမှုအပိုင်းဝိုင်းဖြစ်နေဖို့လိုတယ်ဆိုတာကိုတော့ကျွန်တော်ဆိုရင်မှဘယ်တော့မှမပြီးကြပါနဲ့အမှန်တရားအမှန်တရားပဲအမှန်တရားအမှန်တရားအဲ့အမှန်တရားကိုလည်းပေါ်တော့မှာပဲအမှန်တရားကိုလည်းပြောနေမှာပဲဘာဖြစ်လဲဆိုတော့တစ်ချိန်လုံးကတကယ်ဖြစ်နေတဲ့အဖြစ်တွေကိုတော့ပြောနေရကိုချင်းမီခေါ်ကိုကျော်မင်းယူဟာစစ်အာဏာရှင်စန့်ကျင်ရေးကိုကျိုးပေးတပ်ဖြတ်ခံရတဲ့အထိနှစ်ပေါင်း30ကျော်ကြာတိုက်ပွဲဝင်ခဲ့တဲ့သူဖြစ်ပါလေ။သူဟာ1988ခုနှစ်ရေတော်ပုံကာလမှာရန်ကုန်တပ်ကတော်ကျောင်းသားတယောက်ဖြစ်နေပါပြီ။အဲဒီနှစ်မတ်လမှာကိုဖုံးမော့အရေးခင်ဖြစ်တဲ့အချိန်ဆန္ဒပြနေတဲ့ကျောင်းသားတွေကိုမဆလအစိုးရရဲ့လုံထင်းရဲတွေကရန်ကုန်အင်းလျာကံပေါင်ပေါ်မှာရိုက်နှက်တက်ဖြတ်ခဲ့တဲ့သရာနီအရေးခင်ဖြစ်ခဲ့ပါတယ်။အဲ့ဒီအရေးခင်ကသူ့ကိုအာနာရှင်စန့်ကျင်တဲ့နိုင်ငံကြီးတဲ့တွန်းပို့ပေးခဲ့တာပါ။မတ်လ16ရက်နေ့အဲ့ဒီကဗိုလ်ထုနေ့အဲ့ကျောင်းသားတွေအယောက်2000လောက်ရှိတယ်။အဲ့မှာဝင်ခွဲတဲ့နေ့ကကျွန်တော်မမေ့ဘူး။အမနောက်ကနေအော်တယ်။လာပြီလာပြီလာပြီလို့ကြည့်တဲ့အချိန်မှာအဲ့ကားပြာကြီးကမီးအစုံထုံပြီးတော့မှအဲ့ကျောင်းသားအုပ်ကြီးကနောက်ကနေဝင်တိုက်တာ။ဝင်တိုက်တဲ့အချိန်မှာကျောင်းသားတွေနှချမ်းကွက်ထွက်သွားတာ။ဘဘေးဒီဘဘေးကျွန်တော်တို့ကံမောင်ပေါ်မှာတစုနောက်ဒီဘက်ကရက်ကွက်ဟိုတစုတတိယမှာ18ရက်နေ့စစ်တပ်ကနေအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလူ့ဘောင်သေးဒီမိုကရက်တစ်ပါတီကိုဗမာနိုင်ငံလုံးဆိုင်ရာကျွန်မများတပ်မကအဖွဲ့ချုပ်ရဲ့ခေါင်းဆောင်တွေကနေပြီးတော့ဖွဲ့စည်းတည်ထောင်ခဲ့တယ်။အဲ့ဒီမှာကိုချင်မီကနေပြီးတော့ဒီပါတီခေါင်းဆောင်တူဦးနေနဲ့ပါဝင်ခဲ့ပါတယ်။အဲ့1989ခုနှစ်မှာပေါ့ဗျာ။ဒါကျွန်တော်တို့ကဒီဘက်ကနေတယ်လီဖုန်းနဲ့ဆက်ပြီးတော့မှကိုချင်မီပေါ့အဲ့ကျွန်တော်တို့ကကိုချင်းပြီးပါတီတဲ့ကိုဝင်ကြလို့ဆိုကျွန်တော်တို့အဲ့6နောက်တာပေါ့ညာပြောရင်တော့နောက်မှချင်းပြီးတိပါဆိုတော့ကျွန်တော်တို့စေးကြဆူကြပေါ့ညာ I want to bring my people with proper channel to သူရဲ့နိုင်ငံရေးဖြတ်သန်းမှုအနှစ်30ကျော်မှာအကျဉ်းကျခံရတဲ့အချိန်ကနှစ်ပေါင်း20ကျော်ရှိခဲ့ပါတယ် Since I was releasedI have to be ready for a next arrest. မမီတလောက်ကတော့ကိုချင်းမီယာဒီသူလုပ်မယ်ဆိုရဲအလုပ်ကိုမဖြစ်မနေဖြစ်မြအောင်လုပ်တတ်တဲ့စိတ်ထဲရှိတဲ့အဲလုပ်ဖို့ကံပဲတယောက်ဖြစ်တယ်။နောက်ကသူယုံကြည်တဲ့အလုပ်ကိုယုံကြည်တယ်လို့လုပ်တဲ့သူတယောက်ဖြစ်တယ်ဆိုတာပေါ့ကျွန်မတေချာဆွဆွမြတ်မှတ်မိနေပါတော့။88တန်းမှာသူကကျွန်တော်တွေမှာတက်အငယ်ဆုံးလို့ပြောလို့ရတယ်။ပြောလို့ရ။အဲ့တော့ပြောမယ်ဆိုရင်တော့အရန်ရင်းနေတဲ့ညီကိုရင်းလို့ပြောရတဲ့အကြောင်းကျွန်တော်တို့88ကြားမှာတန်ဝန်စဉ်ကြီးကြ1989ခုနှစ်ကနေ2005ခုနှစ်အထိအင်းစိန်ထောင်မှာ1900နှစ်တာယာရီထောင်မှာ1900နှစ်စုစုပေါင်း16နှစ်နေခဲ့ရပါတယ်ဘကိုးတာယာရီထောင်မှာအကျဉ်းကျနေတဲ့အချိန်မှာပဲသူ့လိုအကျဉ်းကျနေတဲ့88မျိုးဆက်ကျောင်းသူမနီလာသိန်းနဲ့ဖူးစာဆုံခဲ့တာပါဖူးစာပါလာတယ်ပဲပြောရမှာပေါ့နော်ထောင်ထဲမှာကျွန်တော်တို့တယောက်နဲ့တယောက်လိုရင်းနေတယ်တယောက်နဲ့တယောက်အပြန်အလှန်ဆောင်ရှောက်ကြတယ်ကျွန်တော်တို့လေးရက်တည်းရချွင်းချက်မရှိလူငင်းငွေပေးသည်ဆိုတဲ့အထက်မှာ23ယောက်တာဝန်ထောင်လက်ထက်မှာအထူးထူပါလာတာထောင်ထဲမှာဖူးစာစုံခဲ့တဲ့သူတို့နှစ်ယောက်ထောင်ဝပြန်လွတ်လာလို့တမီးလေးရပြီးမကြခင်ပါပဲဖာစီရောသားကောင်းတော်ကောင်းဆောင်တွေကိုဖာစီထားပါလေ2000ခွန်ရွှေဝါရောင်အရေးခင်မှာနောက်တစ်ခါထောင်ထံ65နှစ်ချမှတ်ခံရပြီးတော့တောင်ကြီးတောင်လေးလုံးထောက်မှာနေခဲ့ရပါလေ ဦးသိန်းစိန်အစိုးရတက်လာပြီးနောက်မှာတော့ထောင်ကနေပြန်လွတ်လာပါလေကိုချင်းမီဟာကဗျာစပင်းနဲ့ဂီတအနုပညာဘက်မှလည်းဝါဒနာရင်တန်သူပါနိုင်မှာလူမြန်မပါမရဘူးဒါရှင်းပါကျွန်တော်လည်းနှလုံးသားရှိတဲ့လူပြောဖြစ်တဲ့အတွက်ကျွန်တော်အချစ်တချင်းနေလဲကျွန်တော်ရေးပါတယ်အချစ်နဲ့ပတ်သက်ရင်လည်းကျွန်တော်ခံစားတတ်ခဲ့ပါတယ်ငယ်နဲ့ခံလဲခံစားခဲ့မှုပါတယ်ကိုချင်မီရဲ့စာပေကလောင်ခွဲတစ်ခုကတော့ဖုံးဒုက္ခဆိုတဲ့နာမည်ပါ
အဲ့ဒီကလောင်နာမည်နဲ့ယက်တီနှလုံးအိမ် Cherry Idea Magazine နေ့မှာစာရီးရေးသားခဲ့ပါတယ်အဲ့တော့အိုးရင်နဲ့ချင်းနေရေးတယ်ထောင်ထဲမှာဆိုလို့ရှိရင်အဲ့ဒါပေါ်လာတို့ Good Night ဆိုတဲ့ချင်းဆိုရတာအကုန်လုံးသိတယ်အဲ့ဒီချင်းဆိုလို့ရှိရင်အစရှိတော့ထောင်ထဲမှာရေးခဲ့တာဆိုတော့အဲ့တော့အဲ့ဒီချိန်ကာလလုံးကကြံငင်းခောက်ပြီးရေးခဲ့နောက်ပိုင်းအချိန်နေဒီဘက်ခေရောက်တဲ့ခါကျတော့ပုံဂီတာပေါ့ Classic ပုံဂီတာလုပ်ပြီးတော့ပါလုပ်ခဲ့ခက်ခက်တယ်ပဲ Classic O နဲ့အဲ့လိုမျိုးတွေဖြစ်တန်းလာတယ်အနတီအရက်သားအစိုးရတက်လာတဲ့ချိန်မှာလေလွတ်တော်နိုင်ငံရေးထဲမဝင်ဘဲနဲ့စာရီကြပြာရီရေးတချင်းနေဆိုနိုင်ငံရေးငြိမ်းချမ်းရေးတရားပွဲတွေထွက်သူချစ်ရတဲ့မိသားစုနဲ့ပျော့ပျော့နေနေတဲ့ကိုချင်းမိပါသူကိုဝန်ရပြီလို့သိတဲ့ချိန်မှာကလေးကိုတော့သူကြိုပြီးတော့တောင်းပန်ထားမှဖြစ်မယ်ဒီအဖေမေရဲ့သားသမီးအဖြစ်ဝင်ပြီဆိုဝင်လာပြီဆိုလို့ရှိရင်တော့ဒုက္ခတွေတော့ကြုံရလိမ့်မယ်နော်အဲ့ဒီဒုက္ခတွေကိုအဲ့ဒါအဖေမေကိုနားလည်ပေးပါဆိုပြီးတော့ကျွန်တော်တို့ကြိုပြီးတောင်းပန်တယ်သူဒီကလေးကိုမိသားစုနဲ့ပျော့ပျော့နေနေတဲ့ကိုချင်မီတယောက်2022ခုနှစ်စစ်တပ်အာဏာသိမ်းတာတခါပြန်ကြုံရချိန်မှာတော့အများနီးတူလမ်းမပေါ်ပြန်ထွက်လာပါတယ်ဒါမမဟုတ်ရနော်မမဟုတ်လိုအပ်ချက်ရဘာလို့တစ်ဖက်ကရက်ဆက်ကြမ်းကြမ်းလာပြီနိုင်ငံရေးထပ်ပေါက်ပြေးသွားပြီနော်ဆိုလို့ရှိရင်ကိုကုကံကာဝယ်ရမယ့်အခြေအနေဖြစ်သွားပြီလေကိုကုကံကာဝယ်ဖို့အတွက်ဒါတနေ့ကိုကြံရတာဖြစ်လို့နိုင်ငံကြီးကလိုအပ်ချက်ရဖိအားပေးဖို့အတွက်ဒါနော်အင်ဂျီအစိုးရလည်းဒါပြင်ဆင်ရတာဒီမိုစီရေးကိုငင်းငင်းချမ်းချမ်းဆန္ဒပြနေကြတဲ့သူတွေကိုလက်နဲ့အားကိုးနဲ့ရဲဆက်ဆက်ပြစ်ခတ်ဖြိုခွင်းတဲ့အခါမှာပြည်သူတရားလုံးကဒီကောင်တွေကိုငါတို့လက်နဲ့ကင်ပြီးပြန်ခံချမှရတော့မယ်ဆိုမိမိရဲ့ခုခံကာကွယ်ပိုင်ခွင့်အရာကိုလက်နဲ့ကင်တော်လိုင်းရေးကိုဆင်းလင်းခဲ့ကြတာဖြစ်တယ်။ကိုချင်းမီကလည်းလက်နဲ့ကင်တော်လိုင်းရေးမှာသူကထောက်ခံတဲ့စိတ်နဲ့နော်ဒီစစ်အုပ်စုကိုတော့လက်နဲ့ကင်ပြန်ခံချမှဖြစ်တော့မယ်ဆိုတဲ့ခံယူချက်နဲ့သူကဒီကိစ္စတွေကိုဆောင်ရွက်ခဲ့တာဖြစ်တယ်လို့ကျွန်မကတော့အဲ့လိုယုံကြည်ပါတယ်။ရှစ်ဆရှင်မျိုးဆက်ចောင်းသားခေါင်းဆောင်ကိုချင်မီခော့ကိုကျော်မင်းယူဟာ2022ခုနှစ်အောက်တိုဘာလ23ရက်နေ့မှာရန်ကုန်တိုင်းတကုံမြို့တင်မြောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးတာကိုခံခဲ့ရပါတယ်။တိုင်းပြည်စုပူအောင်လှုံ့ဆော်တဲ့လက်နက်ကင်ပုံကန်တွေဆိုတဲ့စွပ်စွဲချက်တွေနဲ့စစ်ကောင်စီကသူ့ကိုတည်တံချမှတ်လိုက်ပါတယ်။အဖမ်းခံရတဲ့အချိန်ကလေးကမိသားစုကနေလုံးဝသတင်းမကြရအဆက်အသွယ်မရခဲ့ပေမဲ့2022ခုနှစ်ဇူလိုင်လ22ရက်နေ့မှာတော့မထင်မှတ်ပဲရန်ကုန်အင်းစိန်ထောင်မှာမိသားစုနဲ့ပထမဆုံးအချိန်ထောင်ဝင်စာပေးတွေ့ခဲ့ပါတယ်။နောက်တနေ့ဇူလိုင်လ23ရက်နေ့မနက်3နာရီလောက်မှာတော့စစ်ကောင်စီကသူ့ကိုထောင်ထဲမှာပဲကျိုးပီးကွပ်မျက်လိုက်တယ်ဆိုတဲ့အကြောင်း25ရက်နေ့ထုတ်တဲ့စစ်ကောင်စီရဲ့သတင်းစာတွေမှာဖော်ပြလိုက်ပါတယ်။အဲတော့ပိဆက်မှုတန်တရာဆက်ဝိုင်းနေရနေပြီးတော့မှလွတ်မြောက်ပြီးတော့တိုင်းပြည်ကြီးကပိဆက်ခဲ့သူတွေညှို့မှန်းတဲ့အနာဂတ်ကိုမြင်ရတဲ့အချိန်ကိုတော့ကျွန်တော်မြင်မြင်ရောက်ချင်တာပေါ့ညမြင်မြင်ရောက်ချင်အဲ့ဒါမှလည်းကျွန်တော်တို့နိုင်ငံလည်းကောင်းမယ်ပြည်သူတွေလည်းကောင်းမယ်ငါတို့ကတော်လန်ကြီးလုံနေတာတိုင်းပြည်အတွက်လုံနေတာတရဏဂုံတင်စရာမလိုဘူးမင်းတို့လုံစရာရှိတာလုံပါလို့ထောင်မိုင်းတွေကိုကိုကျင်မီနောက်ဆုံးပြောဆိုခဲ့တဲ့ဆိုတဲ့သတင်းစကားလေးလူလူကြမှာပြန်နှံ့ခဲ့ပါတယ်ဒါရီကအကြောင်းမဲ့မဟုတ်ပါဘူးတချိန်ကျရင်ဒီလုံဆောင်ခဲ့တဲ့လုံဆောင်ချက်တွေနဲ့ပတ်သက်တဲ့ထိုက်တန်တဲ့ပြစ်ဒဏ်ကိုလုံဆောင်တဲ့သူတွေအားလုံးပြန်ခံစားရမယ်ဆိုတဲ့ဟာကိုကျွန်မအသိပေးပြောကြားချင်ပါတယ်ကိုချင်းမီဟာတော်လန်ရေးအပေါ်ပြည်သူအပေါ်တစ္ဆာတရားနဲ့နောက်ဆုံးချိန်ထိသူရပ်တည်သွားခဲ့တယ်သူ့တမိုင်းကိုသူရှင်သန်အောင်လုံဆောင်ခဲ့တယ်အဲ့အတွက်ကိုချင်းမီကဘယ်တော့မှမတည်ဆုံးပါဘူး။နိုင်တဲ့လူတရားပြေဆိုပြီးတော့ကြည်စံတဲ့သမိုင်းရဲချင်းကြသလား။ဟောဒီចောင်းသားမျိုးဆက်ကုံမအဲ့ဒီတရားကိုမင်းတို့ရမယ်။တရားတဲ့လူကနိုင်ရဲ့ဟဲ့။စေအာနာရှင်တွေကသူ့ကိုကြိုးပေးကွပ်မျက်လိုက်ပြီးမဲ့သူ့ရဲ့ကြပြားတွေစာတွေတချင်းတန်နေနဲ့ယုံကြည်ချက်တွေကတော့ရှင်သန်ကြံရစ်ခဲ့ပါပြီခင်ဗျာ What are you gonna do?